အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးနေတဲ့စာအုပ်လေးကတော့စာရေးဆရာမောင်တာချိုရေးသားထားတဲ့အနာကအဝတ်ကြများလို့အမည်ရတဲ့စာအုပ်ထဲမှာစာအုပ်ကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာမိတ်ဆွေရောင်းရင်တွေလားခင်းနာတဲ့ဆိုင်တွေလားအခုတလောခက်စိတ်စိတ်ကလေးစိုးစိုးလို့ရောက်ဖြစ်တဲ့တာရေးနာရေးကိစ္စများအထူးသဖြင့်နာယီကိစ္စများနဲ့ပတ်သက်၍ကျွန်တော်စိတ်ထဲဘဝင်မကြနိုင်တာကလေးတွေရှိနေကြောင်းဥစွာဝန်ခံလိုက်ပါတယ်။ခိုင်ခံရှင်များနဲ့ဘာမှမပတ်သက်ဘဲတည်ထင်မိသူအတုပါပူဆောင်သူရက်လေဆုံကျွေသွားသူတို့နဲ့ပတ်သက်ပြီးဘဝင်မကြမှုများပဲဖြစ်ပါတယ်။ဆိုကြပါစို့အိမ်မှနေ၍သို့မဟုတ်ဆေးရုံမှနေ၍ကားများစီတန်းလျက်တုတ်တန်သူတွားချတော့အခါတချို့ကားတွေကိုကျွန်တော်ဘဝင်မကြပါအလူအရမောင်းနှင်ချော့တက်၍တုတ်တန်သူတွားချစာဗနာကိစ္စမှာမပြီးသေးမီကတော့ကရက်မောင်းနေထွက်ခွာကြဘတ်စကားရီကိုပိုင်ကားရီတရံတန်းချီပြီးချီထားပါလျက်ဘတ်စကားရီကဘာကြောင့်အချိန်မပြီးချင်းကြတာပါလဲကိုပိုင်ကားရီရောကိုမေဆွေတင်ကားဟဲ့နာမှုကိစ္စမှာစိတ်မရှိချင်းကြတော့ဘူးလားအားပေးချင်းဖေးမချင်းနှစ်သိမ့်ချင်းကလေးတော့မပြီးတော့ပဲတို့လာရင်တော့ဆိုတဲ့တရင်ကလေးပြေုံတက်တက်အနေထားနေမျက်နာပြကရုံစင်ရုံတက်လက်မှတ်ထိုးသလိုကြောင်ခေါ်ခြင်းအတွက်ရှိပါရခမရှိပါရရှင့်ထူးသလိုခံစားချက်ကင်းနေလူမှုဆက်ဆက်ရေးအနေအထားကိုကျွန်တော်ပဝင်မကြခြင်းဖြစ်ပါသည်တုတ်တန်တို့မရောက်မီလမ်းတစ်ဝက်ကနေကိုယ့်ဘက်ပြန်မောင်းထွက်သွားသောတချို့ကားတွေကိုလည်းကျွန်တော်ဘလို့မှနားမလည်နိုင်တော့ထို့နောက်ဆိုကြပါအောင်စို့ရက်လေဆွန်ကျွေသွားသူများကျွန်တော်တို့ပဝင်ခြင်းမှာကအလွန်ကြွယ်ဝချမ်းသာသူများနဲ့အလံဝေးလာပြီးရာကုငွေကိစ္စအရေးပါလာပါသည်ရုပ်ရည်ကြရောက်လာသောအပူအတွက်ကုငွေကအင်အားတရက်ဖြစ်ပါသည်တချို့ဆိုလျင်နှစ်ရှည်လာများကြီးစီကုတာကခြေကုံလက်ပန်းကြတော့မှတည်ခြင်းတရားနဲ့ဤကုံချုပ်သွားတရရွယ်လဲမရှိတော့တက်လဲမရှိတော့ဒီအချိန်မှာမိတ်ဆွေအတိုင်းဝိုင်းကုငွေကအသက်ရှူပေါက်ကလေးဖြစ်ပါသည်ကျွန်တော်တို့ဘယ်လိုကူကြပါလဲအတုံလေကိုအာတန်ပုံရသောအမျိုးသမီးတယောက်ကကိုယ့်ကိစ္စတော့ကတထောင်ပဲလာထတာသူကိစ္စကိုတထောင်မဲသွားတာပေါ့ဟုဆုံးဖြတ်သည်ကိုမိတ်ဆွေမိတော့အကြီးအသေးကိုထဲမစင်းစားမဆာနာတယောက်သောအမျိုးသမီးကြီးကမူနာယီအိမ်အဝင်အထွက်ကိုမဝင်းငါဆိုင်အဝင်အထွက်တသားလောက်သာတပေါ်ထားပုံရပါသည်မဝင်းငါတပွဲကို200 250 300လောက်မှအဝမီကိစ္စဖြစ်ရာအချိုးပွဲလက်ဖက်ဘာညာတို့ကိုစိတ်ကူးနဲ့ထဲ့ထွက်လိုက်ပြီးနောက်တထောင်နံကလေးတရွက်ကိုကင်ကာရက်လေဆွန်ကျွေအိမ်သို့ဝင်သွားပါသည်ကိုစီကပါသွားလာ100-200ပေါ်ဆိုသည့်စိတ်ထားအဆိုးဆုံးကမူခလေးနှစ်ယောက်သုံးယောက်ကိုပါလက်ဆွဲခေါ်ဆောင်ကတထောင်နံတရွက်လှန်ကူပြီးမုံဟင်းကအဝလွေကြသည့်မိမကြီးတယောက်ဤစိတ်ထားသူပုံတဘာဝအဘူးကြောင့်တီခင်းရသည့်အခမ်းအနားမှာမင်းကိုဘကပါမတော်အောင်ကိုပန့်ပုံညင်ခွင်ကျွန်တော်တို့တွေမုံဟင်းကစားတော်နေကြတာလားကို့မိဆွေအဘူးမိတော့ငိမ့်တဲ့ဤအတွက်အားထည့်ထားသောဂယုနာနှင့်သွားရောက်ကူဝင်ကြတာလားစိတ်ကိုကြည်အောင်မွေးထားပြီးသူတွေကိုလေဟိုနာတယောက်ဒီနာတယောက်ဆိုသလိုကျွန်တော်တို့တွေ့ရတတ်ပါသည်သူတို့ဂယုနာကအိတ်ထဲမှာလေအကြီးကြီးလက်ထဲမှာလေမနေလားရဲလေဆွန်ကျွေအိမ်မှာသူ့တလုံးတဆုပ်စားတောင်းခဲ့သည့်ထက်အတော်အတန်ပူသောငွေစာကြီးစာ5000မြို့1000မြို့ကိုကူပတ်လိုက်ပုံစတည်ရှိလာပါသည်ဒီလိုလူတွေကြီးတာဆိုရင်းဖြင့်အာနဲ့ကြုံလီလာတော့ကျွန်တော်တို့ဤမိတ်ဆွေများခမဘာမှအခေါင်းချောက်စရာမလိုတော့ခြေကုံလက်ပန်းကြသွားစရာလည်းမလိုတော့ကျွေးပက်လည်းဝိုင်းပြီးကျန်ရစရာလည်းမလိုတော့ဒါတည်ပင်ကိုပန့်ချင်းဤတကယ်အထိပ်ပဲမဟုတ်လားကျွန်တော်တို့သည်မချမ်းမာသောမိတ်ဆွေများရှိရအိမ်သူမဟုတ်ဆေးရုံများကိုသွားကြပါ၏ထို့အခါဘာတွေများလိုအပ်နေရှာလို့ဘာတွေများဖြည့်ဆည်းပေးရပါစားဟုသောစိတ်ထားမျိုးဖြင့်တော်ရောက်ကြသူတွေရှိတဲ့ကဲ့သို့မကောင်းတဲ့၍ဝဲသွားသောမုတ်ကလေးပဲကလေးဖြိုရည်တတိကလေးတွေလှမ်းပြီးကရောက်ပြန်တဲ့ဘုံမျိုးဖြင့် attendance လက်မှတ်ထိုးသလိုကြောက်ရှိလာကြောင်းတည်င်းဖို့ကပြန်သွားသူတွေလည်းရှိကြောင်းဝန်ခံရပါမည်မင်္ဂလာအခမ်းပွဲတွေမှာရောအများစုကဒီအတိုင်းပဲဖြစ်ပါသည်ဘဝတကူထူထောင်ကားစဇနီးမောင်နှံကိုတဆွမ်းသမျှလက်ပွဲပစ္စည်းဖြင့်ဝိုင်းဝန်းထူထောင်ပေးလို့သည့်စိတ်ထက်ရောက်ရှိကြောင်းတည်င်းဖို့သူတုံးကထပူဆိုကိုကလည်းထပူသူတုံးကစပွဲတင်나이ဆိုရင်ကိုကလည်းစပွဲတင်나이အတော့အလဲ
အပြန်အလှန်မကောင်းတက်လို့နောက်အရှိရှိနေသေးလို့စသည့်အကြောင်းအချက်မျိုးတွေကပိုများပါသည်တဲခင်အခန်းလိုက်တော့တန်ဖိုးနဲ့လက်ဖွဲ့ဤတန်ဖိုးကိုနိုင်ရှင်တွက်ချက်ကရှုံနေမြတ်တဲ့တွက်ချက်ပြောဆိုနေတော့အခန်းပွဲလာလူတချို့ကမူကျွန်တော်နားမလည်နိုင်တော့ကျွန်တော်တို့မင်္ဂလာအခန်းပွဲသွားတာကရေခဲမုတ်သွားဝယ်စားတာလားကော်ဖီသွားဝယ်တောက်တာလားဒေါ်ဘတ်ထမင်းသွားဝယ်စားတာလားကျင်းစာဦးလူလင်နဲ့လုံမာနှစ်ဦးတို့ဘဝအုံမြင့်6ဝဲကလေးကိုအချီးခိုင်မအောင်ဝိုင်းဝန်းအားပေးလက်ဖွဲ့တဲ့အတိတ်ပဲကိုဘာကြောင့်ကျွန်တော်တို့မဖော်ဆောင်နိုင်ကြတာပါလဲကျွန်တော်တို့စိတ်သက်တည်ပြီးအားနေလိုက်ကြတာကျွန်တော်တို့ဘက်ဘက်လေးမှာကျွန်တော်တို့ဤမိတ်ဆွေတွေဝန်းရံလျက်ရှိကြပါသည်သူတို့မှာတာမှုတွေရှိပါသည်နာမှုတွေလည်းရှိပါသည်ကြွယ်ဖို့ကြွယ်ဝမိတ်ဆွေများကိုခဏထားလိုက်ပါတိုင်တိုင်တိတိမိတ်ဆွေတွေအပန်းတကြီးမိတ်ဆွေတွေပြည်ပြေလောလောမိတ်ဆွေတွေတာမှုနာမှုတွေအပေါ်မှာကျွန်တော်တို့မရင်တည်တယ်မှာတာမှုနာမှုဆိုဒီမှာမုံဟင်းငါဆိုင်မဟုတ်ပါရေခဲမုတ်ဆိုင်မဟုတ်ပါကော်ဖီလက်ဖက်ရည်ဆိုင်မဟုတ်ပါထူထူထော်ဘတ်ထမင်းဆိုင်လည်းမဟုတ်ပါတန်ပေါက်ဆိုင်လည်းမဟုတ်ပါလူဘဝဆိုဒီမှာ24နာရီဖွင့်ထားသည့်ဈေးဆိုင်တန်းကြီးမဟုတ်ကြောင်းပါအခုကျွန်တော်ဖတ်ပြတဲ့စာအုပ်လေးကတော့စာရေးဆရာမောင်သားချိုးရေးသားထားတဲ့အနာဂတ်ဝတ်ကြများလို့အမည်ရတဲ့စာအုပ်ထဲမှာမိတ်ဆွေရောင်ရင်တွေလားခင်နာတဲ့ဆိုင်တွေလားလို့အမည်ရတဲ့စာအုပ်ကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နားဆင်သူများအနေနဲ့လေဆရာမောင်သားချိုးရေးသားထားတဲ့အနာဂတ်ဝတ်ကြများငွေရင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ Literature Feed Channel လေးမှာအတိုက်တွန်းလိုက်ပါတယ်ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းကျင်းကြပါစေ။ဒေါသခတ်သိမ်းကင်းကျင်းကြပါစေ။စီရင်ခတ်တဲ့ကင်းငင်းကြပါစေနှလုံးစေဝန်းဤချမ်းကြပါစေနာစင်သူများအားလုံးဘေးရန်ကြောင့်ကြစီရင်ကင်း၍ကိုယ်စိတ်နှစ်ဖြာအကျမ်းမချမ်းသာကြပါစေကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Feed Channel လေးမှာနာစင်ပေးခဲ့ချသူတို့တယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ